โอเคนี่ก็เนี่ยสนิทพิมพ์สวยสาเล็กพาราจาวThe season of The season tranquility. or tranquility เนี่ยมาสมาเนี่ยเอาหน้า tranquility สุรากะใจใส่เอเจมูเปล่าบ่ไหมนะเนี่ยมาสเวนเจอร์เนี่ยมาสานาดีบ่เอเจนใจใส่เดยาดีเนี่ยมาสานาดีบ่ที่เราเปล่าจังเนาะ tranquility ก็ได้ noun ဖြစ်ပါတယ်တိတ်ဆိတ်အေးချမ်းမှုအဲ့ဒါကို adjective ပြောမှာဆို tranquil t r a n q u i l tranquil tranquil ဆိုတာအေးဆေးငြိမ်သက်သော tranquil lake tranquil sea tranquil river နော်အေးဆေးငြိမ်သက်တဲ့ပင်လယ်ပြင်တွေကမ်းရေပြင်တွေနော်အဲ့ဒါမလောက်မခတ်ပဲနေတာ tranquil ခေါ်တာပေါ့နော်အဘိညေကောမြန်ဒါဆိုင်ပထမစာကြောင်းလေးဖတ်ကြည့်ပါဦး As the year As the year drew drew to a to a close, close, Myanmar autumn breezes embraced the seasons of tranquility as winter. ဟုတ်ပါပြီ။အမအတော်တော်လေးမှတ်မလဲ As ကဆရာဘာနဲ့ကောက်မလဲ။ဒေါ်ချာဒေါ်ချာနဲ့ကောက်ဒေါ်ချာအမဆာအတွက်လည်းမှတ်မှာ drew to a close ကိုအတွက်လည်းမှတ်အဲ့လိုတွေ့လိုက်မှတဲ့စာပိုင်းတွေမှတ်ထားပါ draw to a close ပဲလား draw to a close ပေါ့နိကလာတဖြည်းဖြည်းနိကလာနော်နိကလည်းတဖြည်းဖြည်းကုံဆုံးလာပြီဖြစ်တဲ့အတွက်ကြောင့်နော်တဖြည်းဖြည်းကုံဆုံးလာပြီဖြစ်တယ်မှာတဖြည်းဖြည်းဆိုတာတဖြည်းဖြည်းနိကလာ close to a close အတွက်လည်းမှတ်ပေါ့နော်ဖြစ်တဲ့အတွက်ကြောင်းလည်းမြန်မာ embrace ပေါ့ရှော embrace a subject ကမြန်မာembrace ကပွေဖက်တယ်နှုတ်ဆက်တယ်နှုတ်ဆက်စာဒီလိုပေါ့နှုတ်ဆက်စာဒီလိုခွဲခွာတာဖြစ်တော့မှာပေါ့စလာတွေ့ခြင်းနှုတ်ဆက်တယ်ပွေဖက်တယ်ကျိုးဆိုရဲဒီလိုပြောတာ embrace ကဝဲခါတဲ့သွားတွေ့တာပေါ့ဘာလဲဘာကျိုးဆိုကြလဲ the season or tranquility is winter ကဘယ်နေအောင်လဲ object နဲ့ object ဟုတ်ပဲနော်တိတ်ဆိတ်ငြိမ်သက်တဲ့အေးချမ်းလာတဲ့ဆောင်းဒီကိုမြန်မာလူမျိုးတွေဘာလို့ကြပါလဲကြိုးဆိုကြပါဘူးနော်အစရင်ဆောင်းဒီရောက်ဆိုရင်လူတွေစိတ်ကဘာဖြစ်လာပြီလဲအေးချမ်းအေးချမ်းတယ်လို့ခံစားရနော်ဆိုမိုးရတဲ့ဒီခုလုံးမှာရေကြီးလိုက်မိုးကြိုးပြေးလိုက်ဟောမျိုးမျိုးတွေဖြစ်နေတာစိတ်ကချမ်းသာအောင်အမဆောင်းဒီလည်းရောက်ကောင်းကင်မြေကြီးကကြည်လင်လာပြီတိမ်ဆိုင်လေးတွေခင်းလာပြီနော်ပတ်ဝန်းကျင်ကြည့်ပန်းပွင့်လေးတွေနဲ့အဲလေယာလေးတွေကလည်းလက်လက်ဆက်ဆက်အေးအေးချမ်းချမ်းလေးတိုက်တော့စိတ်ကိုကြည်ညိုစေပေါ့နော်အဲဒါကြောင့်များသောအားဖြင့်တော့ embrace ပါလို့ကြရဆိုရင် seasons of tranquil ဆောင်းဒီကိုကြိုဆိုကြရနှစ်သက်ကြရတယ်နော်မာဒူ sorry try to be possible အတွက်လည်းမှတ်တာနော်အတွက်လည်းမှတ်တာတဖြည်းဖြည်းကုံဆုံးလာနေပြီဖြစ်တဲ့အတွက်ကြောင့်ဒီလိုပြောတာလေ tranquil close embrace embrace မှာ present tense မှာ past tense ဒီပေါင်းနဲ့ participle ဒီပေါင်းနဲ့ present participle embraces နော် embrace ကပွေဖက်တာလည်းရတယ်ကြိုဆိုတာလည်းရတယ်ဒီလိုပေါ့နော် embrace ကပွေဖက်တာနဲ့ပြောချင်သူနဲ့ကြိုရတဲ့လုံးရှိပါတော့ h u g hug hug ပွေဖက်တာပဲနော် tranquility winter winter ကိုဆရာရာသီနဲ့ပြောလို့ရတယ် noun နဲ့ပြောလို့ verb နဲ့လည်းပြောလို့ရတယ်နော်အာဘာလဲဆိုတော့ဆောက်ခုတီဟောဆောင်ခုလေးအော်ဘယ်နေရာပြောချင်လဲဆောင်ခုငှက်တယ်ဆောင်ခုတာကိုအဲ့ဆောင်ခုတယ်လို့ပြောချင် winter ပေါ့ the winter in this area the bust winter in this area နော်ဒီ area နေမြေမှာငှက်တယ်ဘာလို့ကြာလဲဆောင်ခုကြာတော့အဲ့ကြောင့်ဆောင်ခုငှက်လို့ခေါ်ကြတယ်ဟုတ်ပါပြီ embrace in winter နောက်ပါကြမယ် the monsoon clouds The monsoon cloud withdrew, leaving behind clear blue skies and cool, crisp air. Oh, Bobby, the monsoon cloud withdrew. Basara, withdrew. Subject got the monsoon cloud. Now, withdrew so at the PB in it, Yotena. Yotay. Not Moldy at the PB, can so be for the Pachinale. Gabiana so quabi, can so be. I'll be leaving a living or so I need to change the door down the panic up.
layer layer na ka target layer pata na target layer leaving behind bo no now ma target ba o target da le so clear blue sky and cool crisp air ga object object now by object leave behind object leave behind so now ma chan da de atwe lai ka le leave behind na ke ji lin ပြလဲနေတဲ့ကောင်းကင်မြင်ကြီးတွေပြီးလို့ရှင် sky ဆိုတာပတ်ဝန်းကျင်ဆိုလိုတာပါ sky ဆိုတော့ဘာလို့ရှင်လဲပတ်ဝန်းကျင်အရက်ဆယ်မျက်နှာတစ်ခွင်အရက်ရှစ်မျက်နှာတစ်ခွင်လုံးကြီးလင်းပြီးတော့เนาะအပြောင်သန်းနေမတကယ်မို့ sky ဆိုလို့ဆိုသူဘာပဲလုပ်မှာလဲ sky ဆိုတစ်ခုအရက်မှာလဲ sky အများရှိလို့လားမရှိဘူးเนาะကောင်းကင်မြင်ကြီးတစ်ခုပဲရှိတာဒါပေမဲ့ဒီမှာ तू ကပေါင်းဝင်ကျင်ကိုပြောချင်တယ်အရက်ရှစ်မျက်နှာဆယ်မျက်နှာကိုပြောချင်တာပြတဲ့အတွက်သူပါဖုန်းလို့တာလေ plural phones လို့တာပဲအဲ့ဒါကအရက်ဆယ်မျက်နှာအရက်ရှစ်မျက်နှာကိုပြောရစမှာပါနောက်ပြီး cool အေးမြပြီးတော့ crabs အဲ့ crab ကလည်းအေးမြတာပဲအေးမြတဲ့လေအေးမြတဲ့ရာသီဥတုကိုပြောတဲ့အခါမှာသူတို့ cool ကတော့ရှားအများကြီးတည်တယ်ကွာဒါခဏတွေ့နေလို့ဒီမှာ crabs crisp crabs ဆိုတဲ့အသုံးအနှုန်းလေးရရှိတယ် crabs air နောက် living lane လေးစောင်းတဲ့ရောက်လာဖြစ်တဲ့အတွက်အရက်ကဘာဖြစ်လဲအေးနေပြီပေါ့အရင်အေးသေးတော့မှအေးမြတဲ့လေးလေးတွေထားပြီးတော့မဟုတ်တော့ရသေးကတဖြည်းဖြည်းနဲ့ပြန်ဆုတ်ခွာတော့ပါပြီဒီလိုပြောချင်အဲ့ဒါတော့ဆရာတို့ရင်းနေတာဖြစ်တဲ့အတွက်ဆရာတို့ခန်းစားလို့ရပါတယ်ဒီစာကြောင်းလေးနော်ကောက်ပြီးတော့ဆိုရင် cloud withdraw ပဲလာလဲ withdraw လာတာပေါ့ withdraw withdrawwithdraw ပြီး past tense က w i t a sorry t a d r e w ပြီးရင် past participle က w i t a d r a w n w i t a d r a w i n g withdrawing ပြန်လဆုတ်ခွာတာပြန်ဆုတ်တာကို withdraw လို့ခေါ်တာပေါ့ဟုတ်ပြီနော်ဒီကောင်များ the army withdraw or the army withdraw တက်ကဘာလုပ်လဲပြန်ဆုတ်ပြီပြန်ဆုတ်သွားပဲအချိန်အမျိုးမျိုးကြောင့် withdraw ပြန်ဆုတ်တာပဲ leaving အခဏတော့ order ပါ leave behind ထားကလိုက်ပါ blue ကအပြာပေါ့ bluish ရှိပါတယ် bluish ish ပေါ့ bluish အတကအပြာလက်လက်ဖြစ်တော့ပြာလက်သောမျိုးမျိုးပါပါနော် cool c o o l cool နဲ့ c o l d cold ဘာကွာတော့cold cool ကပူရဲ့ cool ကအေးမယ် yeah yeah cool ကကြတဲ့မအေးဟုတ်ကြ cool ရဲ့ဘယ်လို normal အေးတာပေါ့ပုံမှန်နေအေးအရင်အေးတာမဟုတ်ရှောင်း unit ကြလေးတောက်မှာဆိုအရင်ပူတယ်အဲ့ဒါကိုရှောင်းမှုတ်မှုတ်မှုတ်နေ cool ဖြစ်သွားတယ်တောက်နိုင်လောက်တဲ့အချိန်နဲ့ဖြစ်သွားတယ်အဲ့ဒါ cool ပေါ့အဲ့ဒါအရင် ay ads ဖြစ်သွားတယ်ဆိုဘာတောက်မလဲ cold ဟုတ်ပြီနော်ကဲဒါဆိုနောက်တစ်ပတ်ကျတော့ the countryside glisten The countryside glisten with dew drops and the fields turn golden as the harvest season arrived. How about it? The countryside glisten. Bowser, glisten. Subject ka? The countryside. Subject ba sentence number one. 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 So, I'm going to tell you, no? The glisten mo, no? Listen to the way. L-I-S-T-N, listen to the way. T silent. Listen, man.အဲ့တော့ကြည်ထက်လိုက်တယ်ကွာ glisten ဆွဲဆိုတယ်ဆွဲဆွဲဆိုနေသည် glisten ကြည်လေးထက်လိုက်နော်အဲ့လိုစကလုံးတွေမှတ်တဲ့ခါမှာ listen ကြည်ပေါက်လိုက်တယ် glisten ဆွဲဆိုသွားတာဒီလိုလေးမှတ်တာကျုပ်စကလုံးတွေစကလုံးပို့ကျွဲတယ်နော် glisten ပေါ့ဝချင်းရလဲ countryside ကြည်လက် data တစ်ခုလုံး glisten ဘာဖြစ်နေလဲဆွဲဆွဲဆိုနေတော့ပါပဲ what do drop ဘာတွေနဲ့ဘာတွေကြောက်လဲmana အရေးဆုံးအရေးစော mana ပေါ့နော် do drop ဆိုတာနှင်းဆက်နှင်းပေါက်လေးတွေ do drop လို့ခေါ်တယ်နှင်းဆက်နှင်းပေါက်လေးတွေ ਨੇ ပေါ့ဝင်တစ်ခုလုံးနော်ဘာဖြစ်နေပြီလဲမဆွဲဆုံနေဟာဆွဲဆွဲဆုံနေပြီလေနော်တွဲလဲခိုးတဲ့ခါကျတော့ဆရာတို့မျက်ခင်းတွေဖြတ်ဆောက်လိုက်ပြီဆိုတော့ ਨੇ ဘာဖြစ်သွားလဲရှောက်ဆိုးကုန်မှာပေါ့ရောက်လေတွေဆိုးကုန်ပြီအေးကုန်ပြီအဲ့ရတာကိုခန်းစားဖို့ရမလားดาวบายเนาะမြို့မှာနေတဲ့သူတွေဒီရတာသိမလားမသိဘူးမသိเนาะမြေသိန်းနဲ့လည်းမသိဘူးဘယ်မြက်သိန်းနဲ့လည်းမသိဘူးဘာသိန်းနဲ့မှတော့မသိဘူးဘာသိမလဲမြောင်းပုံနဲ့သိမှာ
နော်ဒီလိုလေဓမြို့မှာနေရတာဟာပေါ့ချူကြကြတယ်သူတို့မှာအများကြီးရှိပါတယ်ကောင်းကြတယ်မကောင်းတဲ့ဟာလည်းရှိနော်အများကြီးပဲဒွန်တွဲနေတာပေါ့ Drew drop in the field term sorry term ပေါ့ရှာတော့ termed subject ကthe field term ဘာ term က term ကဘာဘာနေနဲ့သုံးထားလဲ proserver နော်အများကြီးပါလိုက်လေ adjective adjective ဆိုတော့ဒါဆို golden က adjective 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 ဟုတ်တယ်ဘယ်နေရာမှာလဲအမှ term က proserver ဆိုတာဖြစ်တာပဲဘာဖြစ်မှမသိလေ golden ကcomplement လေ subject verb complement sentence number 2နဲ့ရေးထားတယ်နော် as အမှ string as the harvest is arrive အဲ as ကိုဆရာတို့ sending တော့ကြောက်တကယ်တော့ဘာနဲ့ပြန်တော့ကြောက်ပေါ့ reason နော်ပြောလိုက်တာ have arrested harvest is arrive sentence number ဘယ်လောက်လဲ 3 wow wow harvest is wow ပြီးတော့မှာပါညီကောင်မတော်များเนาะရေမခုံပါနဲ့တက်ပြီးတော့စိတ်မလှုပ်ရှားပါနဲ့เนาะကဲရိတ်သိမ်းရသည်ပေါ့ရိတ်သိမ်းရသည်ရောက်လာပြီဖြစ်တဲ့အတွက်ကြောင့်စဘာကင်းလေးတွေဘာဖြစ်နေပြီလဲဆွေအောင်တန်းဟာဆွေအောင်ပြောင်းဘာလို့ဆွေအောင်ပြောင်းတာတော့မဲ့ပါမဲ့ဟာစဘာရင်းမဲ့သွားပြီလေရင်းမဲ့သွားဆွေအောင်ပြောင်းတယ်အဲကြောင့်တင်စားဆွေအောင်စဘာကင်းတွေဘာဆိုလား Golden Perry နာရာ golden fairy ပဲနော်ပါပါတယ်ချက်ပင်ကြောများ the countryside glisten အဲ glisten ကိုခွဲမလဲ glisten ကလည်းတူတူပါပဲအာဒီဒီ g လေးပဲပါသွားတာပါဒါစကလုံးအစ်ပုံစံဖြစ်သွားမှာနော် g l i s t e n glisten ဆွဲဆိုသည်ဆွဲဆွဲဆိုနေသည်လို့ပဲနော် past e d ပေါ participle e d ပေါပင် i n g လေးပေါပါ glisten တော့ဘာလိုက်လဲ with lime ပါ glisten with crystal with တခုကြောင့်ဆွဲဆိုမှာလေ my body glisten with the water or the my body glisten with water အဲခဏကိုအေးဆွဲသွားတယ်ရေးဆွဲသွားပြီ right glisten မဟုတ်နော် glisten with water ဒါတော့နော် glisten water လေ listen မှာကျတော့ဘာလိုက်လဲ listen ကျတော့ preposition to listen to လေဒီမှာကျတော့ glisten ကျတော့ဘာလဲ with အဲ့လိုလေတရားကိစ္စလေကိစ္စလေမှာကဲဘယ်နည်းကောများ drew drop ကနင်းဆက်နင်းပေါက်ညမနော်နင်းဆက်နင်းပေါက် drew drop လို့ခေါ်ပါတယ် drop the field turn it feel tu oh sorry a preserver တော့ညော preserver ဘယ်နှလုံးရှိလဲ6လုံးရှိဟုတ်ပြီပြောကြည့်ပါဘာတွေတော့ကဲကိုကောကောဂရုပီကန်10 4ဟုတ်ပြီအဲ့ browser 6နံပါတ်အများနဲ့ပါလိုက်လေ adjective လိုက်တယ်အာသူ့မှာမူလတဲ့ပဲရှိတာမရှိပါဘူးမရှိတော့ဘယ်ခါမှတော့လဲအခြေအနေပုံမှာဒီတော့အဲ့အခြေအနေပြောင်းတဲ့ခါမှတော့အခြေအနေကဘယ်ခါပြောင်းလဲခဏခဏပြောင်းနေတော့ရှာဒီ browser 6နံပါတ်ခဏခဏတွေ့ရမှာတဲ့ပြောချင်တာနော်ညီကောင်များအဲ့ဒါဆိုရင် golden ကိုသွားမယ် golden က g o l d e n golden ကအဂျီဂျီအစ်စ်တနော်အဂျီဂျီဆွေရောင်တောင်းနေတော့ဝင်းဝါနေတော့ဒီလိုတဲ့ပဲသူအဂျီဂျီနောက်ဆွေ goal ပဲ GOLD goal ဒါလည်းအဂျီဂျီမဟုတ်လား goal ကအဂျီဂျီလေးရတယ် noun လေးရတယ်နော် goal ဆွေ goal ring what the goal ring ဆွေလက်စုဆွေလက်စုဆွေနဲ့လှုပ်ထားတော့မကိုကအဂျီဂျီတူပုံစံဖြစ်တော့ဟုတ်ပြီနော်အကြ repeat ပြောရလေ repetition repetition is the golden key to get the scale or the golden key to get the scale ကျွမ်းကျင်ဖို့အတွက်အဓိကတော့ချက်ပဲထက်ကထက်ကရုပ်ဆိုရင်ကကျွမ်းကျင်ဖို့အတွက်အဓိကတော့ချက်ပဲနားပဲလေကိုကကျွမ်းကျင်မှုမရှိသေးဘူးဆိုလို့ရှိရင်ငါဘာလို့နေလဲပြန်မေးမယ်ငါ golden key ပြောင်းနေတယ်ဖြစ်မှာပေါ့နော် golden key က repetition အချိန်ချင်းခါကပြန်လဲလေ့ကျင့်နေတာဒီလေအဂိုရင်းခီးလို့ပြောရပါလားငါမကျွမ်းကျင်သေးပါလားငါဘာလို့မကျွမ်းကျင်လဲဆိုရင်အဂိုရင်းခီးဖြောင်းတယ်အဲ့ခီးကိုမပြောက်စေနော်
Golden Key လို့ Golden Key ဆို main theme ပြောတော့နော် We have a golden year. What we have, we Myanmar have golden year. What we Myanmar have golden year. Myanmar ဆိုတာဘာတွေနဲ့တစ်ချိန်တုန်းကဘာဆိုလား Oh, ဆွေခစ်တွေနဲ့နော်ဆွေခစ်တွေရှိခဲ့တယ်ကြောဆွေအောင်တောက်ခဲ့တဲ့နှစ်တည်းရှိခဲ့တယ်ပေါ့။နောက်ဆရာပြောချင်တာကဘာဒီအာရှမှာဆိုရင်နော်မြန်မာဆိုတာနံပါတ်တစ်လုံးနဲ့နေခဲ့တယ်ဟုတ်မလား။အဲ့ဒါ Golden Years လို့ခေါ်တယ်ပေါ့။ Golden Year မပြော Golden Day ပေါ့။ဆွေအောင်နှစ်ရက်တည်းဆွေအောင်နှစ်တည်းဒါပြောတာ။နော် Golden Day, Golden Days, Golden Years ။ဟုတ်ပြီဒီလိုလည်းပြောကြပါရကွာ။ဟုတ်ပြီဒါဆို Season Harvest. Harvest ကိုသွား Harvest ကတည်းကနားလည်ပါလား Adjective လား။ Now နောက်ပြပါတယ် H A R V S T harvest ကဘာနဲ့လဲသုံးလို့မရဘူးလားရပါတယ်ရတဲ့အတိတ်ပဲကရိတ်သိမ်းနေပါလေ present harvest past tense ed ပေါင်း progress ပဲ ed ပေါင်းပြီး ing လေးပေါင်းပေါ့သူနောက်ပြမဆိုရင် harvest ရှိတယ် harvest ပဲပြီး harvesting ရှိတယ်ပေါ့ harvest နဲ့တူရစကလုံးရှိပါတော့ဗါတော့ collapse ဟုတ်ticket or a b rip na what say you so na khana sha pya pya de christian bible ma le what say you so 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 shall you reap ko sai pyo ga de ya ko ba law ma le yait de ya ma ya ya as what say you so s o w so the che pat che da le pat che da da pyo che da sai pyo da ba po social you read အဲ့မင်းပြက်ကြဲပြီးပြိုးလိုက်တဲ့အရာတွေကိုမင်းမလုပ်အောင်မှာတင်ရိုက်သေးရမှာ read harvest တတူပဲကြံ့ညကောများနော်ဒါဆိုလို့ရှင်တည်ပြီးဆောင်းတို့လေးရောက်ပြီးကဲဆရာတို့ဆရာတို့မကြခင်ဘာဖြစ်တော့မှာမကြခင်ဘာလောက်ဘာရောက်လာတော့မှာ winter ဟာ winter ရောက်လာတော့မှာနော် winter ရောက်လာပြီဆိုရင်ဘာတွေလာပြီလဲဘာတွေလာပြီလဲအေးတရီလာနော်ဝင်တာဆိုလာတော့မှာလေညသွားလဲဒူဒူချောင်းသွားလဲဒူဒူမောင်မနတူဘာဆိုလာညာဆိုလာညာဆိုကဲနော်မင်္ဂလာဆောင်လေးလာမှာလေနော်အရာရှင်းမြတ်နေမှာကြည်လင်တောက်ပါတဲ့ကောင်းကင်ပြင်နဲ့အတူနော်ကြည်လင်နေတဲ့သူတို့နေရာရဲ့အပြုံးလေးတွေစီနေနော်ကဲညီကောင်များနောက်ကြောင့်လည်းဖတ်ကြည့်မယ်ဒီပထမစာပိုင်းလေ The people celebrated that the danger festival The people celebrated the Derringer Festival, a festival of lights, by illuminating their homes and temples with candles and lanterns. It is a lonely theme, so let's say, well, festival, Derringer Festival, right? So, celebrate, subject, the people. So let's say, the Derringer Festival, object ပေါ့အစနံပါတ်3နဲ့ a festival of lights ကအဲ့ဒါဘာလို့ခေါ်လဲ now in hotel now in position မိထုံးပွဲတော်လို့ပြောတာပါမိထုံးပွဲတော်လည်း the major festival ခုံပုတ်ပဲလေခုံရတူတာပဲ by illuminating အဲ့ by illuminating ကဘာ phrase မန္နာပေါ့ဒီလိုနော်အဲ့ illuminating ဆိုတော့ကဘာလို့ချင်မိထုံးချင်မိထုံးချင်ဖြစ်ဒီလိုပြောတာ illuminating လို့မပြောချင် lighting ပေါ့ lighting lighting မီထုံးချင်းပြမီထုံးတဲ့ဘာတွေကိုထုံးရလဲ their homes က object temples ကလည်း object ပဲနော်အာသူတို့ရဲ့အိမ်နေတဲ့ temple ဆိုတော့ဘုရားကျောင်းဆောင်တယ်ဘုရားကျောင်းတယ်ဘုရားကျောင်းဆောင်တဲ့ temples လို့ခေါ်ရပေါ့နော်အများပြ temple ကိုရှောက်ဘယ်လိုပြောလဲဆိုရင်အမိုးပါတယ်ပြီးလို့ရှိရင်ဂူပုံစံလေးလို့လေအဲ့ဒါကို temples လို့ခေါ်တယ်ဒီအစားပကံတွေပါတော့မဆိုရင်အဲ့ဒါကိုဆိုဇေဒီလို့မခေါ်ဘယ်လိုခေါ်လဲ temples ဆိုတော့ဂူဂူပုံစံလေးလေအထက်ဝင်လှိုင်ကောင်းတွေနဲ့ဝင်ရတယ်အဲ့ဒါကို temples ဆိုတော့အဲ့ကြောင့်ဒီ Hindu တွေကိုးကွယ်တဲ့ Hindu ဘုရားကျောင်းဆိုလို့ရှိရင်ဘယ်လိုခေါ်လဲ Lakshmi temple Mana Krishna temple ဒီလိုထုံးတာနော်ဆိုတော့ဂူပုံစံလိုမျိုးအထက်ကိုလှိုင်ကူလေးလိုဝင်သွားတာ
ကဝိခန်တဲ့ဘာတွေနဲ့လဲဝိခန်တဲ့ဇန်လန်ထန်ကအဲ့ဒါမန္နာပဲပေါ့နာဖျောင်းတိုင်းတွေနဲ့ဘာတွေနဲ့လဲမီးအိမ်နေနဲ့မီးအိမ်နေနဲ့တဲ့နော် alien trn lanterns မီးအိမ်နေနော်လှရှင်ပြီးတော့မိထွန်းကြတယ်ပေါ့ကဲညီကောင်တို့ဒါကလေးဘွားဆိုလို့ဆိုရင်ပြောစရာကောင်းတယ်လေကဲဘွားတိုင်းပြည်သား agent နေတယ်ဆိုလို့ဆိုရင်ဒီလိုဘွဲ့တော်တွေကဆရာတို့အတွက်အရန်ကိုစိတ်ကြည်ညိုစရာအခိုက်အတန့်ကြီးပဲရောပြောစရာကောင်းတာပဲနော်ဆယ်လေးဂျီနူဖောင်းချင်းလာနော်အားလုံးတိုင်းပြည်သားဝတ်ပြောနေတယ်ဆိုလို့ဆိုရင်ဆရာတို့နေရာစိတ်ချမ်းသာတယ်ကိုယ်လည်းချမ်းသာတယ်နော်ဒီလိုလေးတော့ပါနော်အခုကျတော့ဝတ်ဖစ်တီပေါ့ကဲညီကောင်တို့ illuminate တင်ကိုတော့ illuminate ကဘယ်လာလဲ illuminate ကလာ I L L U M I N A T E အဲ့ဒါဘာလို့ဒီမီထုံးပူဇော်ဒီပေါ့မီထုံးညစ်ဒီအာ illuminate first thing ကဒီပေါ့ participle ဒီပေါ့ပြန်ပါလေပေါ့ I L L U M I N A T E ပိုင်းဘာလို့မလဲဆောဖြုတ်အောင်မလဲပြီး I N G လေးပေါ့ illuminating မီထုံးဒီမီထုံးညစ်ဒီအဲ့လိုဆိုရတဲ့ပဲပေါ့နော်ပြီးတော့ lighting festival လို့လည်းပြောတယ်တရင်ကျော် festival လို့ပြောဘလို့လို့လည်းပြောတယ် illuminating festival လို့လည်းမပြောလားဘာနော်ဒါတင်းကျ festival ပြောလေမိထုံးမိထုံးပွဲတော့လေဟုတ်ပြီနော် homes day temple temple with candle ငါတို့ဆိုရင်ဆရာနည်းနည်းပြောကြည့်ကြအောင် candle ဖျားရည်သွားမယ်ပူဆောင်မယ်ဆိုလို့ဆိုရင်ဆရာတို့ candle ပါမယ်ပေါ့ candle ကဖျောင်းနိုင်ပြီးပါပါမလဲအမွေအမွေတိုင်းဘယ်လိုခေါ်လဲ incense လိုပေါင်းလဲဟုတ်တယ်နော် incense ရကနန္တာကိုပြောတာနန္တာ incense stick ကတိုင်လေနန္တာတိုင်ဆိုအမွေတိုင်ပေါ့ချို့ကြလွယ်လွယ်လေးခေါ်ပါလေ joystick လို့ခေါ်လဲ joystick နော်အမွေတိုင်နန္တာတိုင်ပြီးလို့ရှိရင်နော် flower water pink color paper streamer what the color paper streamer ရောင်စုံနော်ရောင်စုံတကွန်ကုတ်ကားလေးတွေ့ဝင်နော်ဆိုတော့ထီလိုမျိုးစက်ကူလေးညက်တာရောင်စုံပန်းရောင်ပါမယ်အနီရောင်ပါမယ်အဖြူရောင်ပါမယ်ဒီလိုလေးလေအဲ့ဒါကိုဆရာတို့ color paper streamer လို့ခေါ်တကွန်ကုတ်ကားတိုင်းလေးနော်ဒါလေးပူဆောင်ရမယ်ကဲလန်တန်လန်တန်ကတော့ဒါမီးအိမ်လေးပေါ့ကဲအခုဆိုလို့ရှိရင်ဆရာမီးအိမ်ကိုဘယ်ရလာပြီလဲတရုတ်ကနေလာပြီလေလာလာပါပါကဲညီကောင်တို့ကြောင့်ဖတ်မယ် monks receive offering monks received offerings and families came together to share the joy of abundance ဟုတ်ပါပြီနော် monk receive offering ကစနေနေပါဘလို့တော့3 ပေါ့ re offering ဆိုတာကလှူဖွဲ့ဝတ္ထုပစ္စည်းတွေအဲ့ဒါကို offerings လို့ခေါ်တယ်မှတ်ထားမှာပေါ့ဆရာတို့ဗုဒ္ဓဘာသာနဲ့ဆိုဒီ offerings ကိုမသိလို့မရအောင်အလူတက်လောက်တတ်တာပြောနေရဟမ်ကဲလူဘဝတ္ထုပစ္စည်းတွေကိုလက်ခံရရှိပြီပေါ့ဆက်သခြင်းခံရပြီပူဇော်ခြင်းခံရပြီပေါ့နော် be families came together came together ဘောက်ရှာရော came together subject က family came together ဆိုတာအတူတူကပြန်လဲစုစည်းတာ a came together to share ကိုဘာနဲ့ကောက် share နဲ့ကောက်ဖွဲ့နဲ့ကောက်နော်ဘာလို့ဖို့လာမနော်အဘောင်မြောက်ဝင်မှာလဲ the jobs of abundance ကobject ပေါ့လေ share object သူတို့ရဲ့ joy ဆိုတာ happiness ပဲလေပျော်စရာအဖုံဖုံနော်အမှကျတော့ abundance ကို joy လို့ပြန်ပျော် joy ရတဲ့ပျော်စင်မှုတွေအဲ့လိုပြောလို့ရှိရင်ဒါအသိမလဲဘူးနော်သူတို့ဖြစ်ပျက်ကြုံဆုံခဲ့တဲ့ပျော်စရာတိတ်အကြောင်းအကောင်းအကုန်ပါမယ်အဲ့ဒါအားလုံးကိုပြန်လဲမျှဝေဖို့ sharing လုပ်ဖို့အတွက်မိသားစုတွေဘာလုပ်ကြလဲပြန်လဲစုံစည်းကြတယ် came together နော်ဆရာတို့ဆိုရင်တရင်ကြောက်ကြရင်အိမ်နေပါတယ်မပြောင်းလားပြန်ပါလေပြန်တယ်လေမိပါတယ်ကတော့တယ်နော်မိပါတယ်နဲ့ဒီမဲ့လဲဆိုစားတယ်အသွားရင်းနေဒီလိုလောက်ရပါလေနော်ဒီအဲ့ဒါကြောင့်ပတ်သက်လို့ဆိုရင်တရုတ်တွေဆိုလို့ရှိရင်တော့တရုတ်ကကျူကြတယ်နော်ဒီတရုတ်နှစ်သက်ကိုဆိုရင်မရောက်ရအောင်မလုပ်ကြလားပြန်ကြလားသူတို့နေတဲ့နေရာကိုလေမိပါတယ်ဆိုရင်မရောက်ရအောင်ပြန်ကြလားပြီးလို့ဆိုရင်ကောက်သက်စားကြတာနော်ဒီမဲ့နေစားကြ family gathering လုပ်ကြတယ်ဆိုတူကေဒါကမ်တူကေဒါတူလို့တော့ပေါ့အမသူတို့ဖြစ်ပြကြတယ်ကိုယ်လည်းလုံောက်ခွင့်မှာပျော်စရာရှိမှာဝမ်းနေစရာရှိမှာဝမ်းနေစရာတိတ်မပြောဘူးပျော်စရာတွေသူပြောဘူးလို့နော်အဲ့လိုသွားတော့
မိဘတွေကလည်းဒီလိုပဲသားသမီးတွေပြန်ဆုံကြတဲ့ခါကျတော့ပျော်စရာကြီးပေါ့ချွတ်ကြတာသားသမီးတွေမရှိကြတာဘူးချွတ်ကြတာအဖေမရှိဘူးချွတ်ကြတာအမေမရှိဘူးဒီလိုဖြစ်ကုန်တာနော်ကန်ညီကောင်များမှာ came together မှတ်တာပေါ့သူကပြန်လဲစီအောင်ကြတယ် family receive ကိုသွား sorry ညီကောင်များ receive ကိုမသွားခင် second time လေးပြန်ကြပါမယ်နော် thank you everyone